မင်္ဂလာပါရှင်။ဇန်ကုန်ခေတ်စက်ကနေပြန်လည်ကြိုးစိုးလိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့တရုတ်ကနေစစ်ကောင်စီကိုလက်နက်ထောက်ပံ့နိုင်ရဖို့ဒေါ်စင်မအောင်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်အစိုးရအနေနဲ့စစ်ကောင်စီကိုလက်နက်ထောက်ပံ့ပေးနေတာရက်တန်းကရက်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံရောင်းချလာငွေကြေးထောက်ပံ့နာတွေကိုရှက်ဖို့တောင်းဆိုလိုက်တယ်လို့အေဗီလာ22ရက်နေ့ကဘရက်ဆဲမှာဆော့ချိုင်းနာမော်နီဘော့စ်သတင်းစာနဲ့မြင်းမြန်းစင်မှာပြောဆိုလာဖြစ်ပါတယ်။အန်ယူဂျီအစိုးရအနေနဲ့ဒီတောင်းဆိုချက်ကိုတရုတ်အစိုးရစီစာရေးပေးဖို့ထားပေမဲ့တရုတ်ဘက်ကစာလက်ခံရရှိကြောင်းသာအကြောင်းပြန်ပြီးဘာမှတုံ့ပြန်တာမရှိသေးဘူးလို့လဲဆိုပါတယ်။တရုတ်ကမြန်မာစစ်ကောင်စီကိုစစ်
ဒီအေဗီလာအစောပိုင်းမှာပဲအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဟာစစ်ကောင်စီရုံးဆိုင်ရာနေဦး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 ဂျီဟာစစ်ကောင်စီရုံးဆိုင်ရာနေ
Nibirogo, drone, ne lobby, taikai kebari. Ailo, Nibirogo, uti, de drone, taikai dari, sashila, omalalo, the nino ye, mimiazago, dozama, anga, shila, omelo, piezo, kebari. Dilo drone, lo, taikai muri, ha, se, consigo, pia, bebo, and uti, so ya, ye, see if you had the epsete, lule, pio, geta, di shiavari. ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဖာပေါ်မှာကြာသွားတဲ့စကန်တွေမှာကြံခဲ့တဲ့အတုံးဆောင်တွေကိုတုံးမရအောင်စစ်ကောင်စီကလေယာဉ်နဲ့ပြစ်ခတ်ဖျက်ဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဖာပေါ်မှာလက်လွတ်ဆုံးရှုံးခဲ့ရတဲ့တပ်စခန်းတွေမှာကြံခဲ့တဲ့အတုံးဆောင်ဖျက်ဆီးတွေကိုတော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေကစက်ပြီးအတုံးပြုလို့မရအောင်စစ်ကောင်စီကလေယာဉ်နဲ့လာရောက်ပြ
ဒေါ်လာ၄၀၄စကန်ကိုဒေါ်လာ၄၀၄စကန်ကိုတော့အပိတ်သက်သိမ်းပါရှင်းလင်းနိုင်ခဲ့ပြီးတရင်၆၄၀စကန်ကိုအပိတ်သက်မရှင်းလင်းနိုင်သေးဘူးလို့သိရပါတယ်။ဖာပေါ်မျိုးနယ်အတွင်းမှာတော့ဒေါ်လာ၄၀၄စကန်ကိုတော့အပိတ်သက်မရှင်းလင်းနိုင်သေးဘူးလို့သိရပါတယ်။ဖာပေါ်မျိုးနယ်အတွင်းမှာတော့ဒေါ်လာ၄၀၄စကန်ကိုတော့အပိတ်သက်မရှင်းလင်းနိုင်သေးဘူးလို့သိရပါတယ်။ဖာပေါ်မှာကြမ်းရှိနေ
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဒီနေ့ကစကိုင်းတိုင်းဝက်လက်မြို့နယ်စင်ကန်ရွာနဲ့တက်ရွာအကြားကိုရောက်ရှိနေတဲ့စစ်ကြောင်းနဲ့တောင်လန်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်သားတအုပ်တေဆုံးတစ်စဲမြို့နယ်ရှိတဲကုန်းရွာကိုရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့တောင်လန်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်သားတအုပ်တေဆုံးခဲ့ကြောင်းပြည်သူအစီကံတောင်လန်ရေးတပ်ဖွဲ့မှတာဝန်ရှိသူတအု
ဒီနေ့ကတော့ဒီကနေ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 ့ဒီကန
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။ဒီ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 နေ့ကတော့ဒီနေ့ပဲဖ
ဒီနေ့ကစီးပြောက်ကြားတပ်ဖွဲ့ရွှေဘိုခရိုင်တရင်ဆက်ခွန်ရွှေဘိုခရိုင်တရင်ဆက်ရှင်နဲ့မန္တလေးမြို့နယ်ပကပဖွဲ့တို့မှပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်အမှတ်1နဲ့တရင်ပူပေါင်း drone တပ်ဖွဲ့ပျောက်ကြားတပ်ဖွဲ့ဝလမ်မြို့နယ်ပကပ drone တပ်ဖွဲ့နဲ့ဗမာမီဒရာဂွန်4 drone တပ်ဖွဲ့တို့ကလည်းပူးပေါင်းပြီးပုံတင်လက်ဆက်လေးလုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါတယ် အေမီလာ29ရက်နေ့မှာကမ်ဘလူမျိုး6336တိုင်ရင်မှထွက်လာသောအချမ်းဖက်စစ်ကောင်စီတပ်သားများဒဇယ်မျိုးနဲ့တဲကုန်းရွာကိုရောက်ရှိနေစဉ် Freedom Revolution for FI အဖွဲ့နဲ့အတူမဟာမိတ်အဖွဲ့များကဒရုန်းများဖြင့်60မမပုံတိရှင်လုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။
ရှင်တိုက်ခိုက်မှုအတွင်းအစံဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုများပြတော်လဲအခြေအတွက်ကိုအတိမပြုနိုင်သေးကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုဖရီးဒမ်ရီဗော်လူရှင်းဖော်နယ်အတူရွှေဘိုခရိုင်တည်ရင်၂၄ ဆလတ်တေဆပင်မဲ့တရင်ကြောင်းကတော့ရွှေဘိုစာခတာရှင်နဲ့ခမရဆနစ်အားဒရုန်းဖြင့်ပုံကျဲတိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘိုမြို့အခြေခံလေ့ကျင့်ရေးတပ်စာခတာရှင်နဲ့အမတ်စနစ်ချင်းမြန်တရင်ခမရဆနစ်အားဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းမတတောင်တကောင်ဝါတပင်းဖွဲ့ရဲ့တာဝန်ရှိသူကပြောပါရယ်။ တို့ပြင်ဒရော့ဘုံများကြောက်ပောက်ွဲပြီးတင်တဲ့တပြိုင်နက်ရော့ကက်လေးလုံးပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ခုကျွန်တော်တို့မစ်ရှင်ကစာခတာရှစ်ဆိုတာကရွှေဘုံမြို့ရဲ့အကြီးဆုံးတပ်ဖြစ်တယ်ပြီးတော့ခမရဆနစ်ဆိုတာကလည်းကြောက်မြောင်းရဲ့အကြီးဆုံးတပ်ဆိုရင်ဟုတ်တယ်ကျွန်တော်တို့စော်ခဲ့တဲ့နေရာနှစ်နေရာကဘယ်ဒရုန်းသမားမှတစ်ချိန်မှဘုံတိမချဘူးတဲ့နေရာဖြစ်တယ်
ဒီအပ်ကြီးအဖွဲ့နဲ့ရောင်းနေရွှေဘူအဖွဲ့အကြောင်းလက်သေးအဖွဲ့ဝက်လက်တကိုးရှင်အဖွဲ့ဝက်လက်ကိုးရောင်ကြအဖွဲ့ဝက်လက်နေစည်းမကြဘူးပြန်လာဝက်လက်နဲ့ရွှေဘူခရိုင်အမှန်ငါတရင်တို့ကဘူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရွှေဘူမြို့အခြေခံလေးကြီးရဲ့တပ်စခါတာရှင်နဲ့အမှန်စနစ်ချင်းမြန်တရင်ခမာရစနစ်တို့မှာစစ်ကောင်စီတပ်သားများဟာနေကံပြူစောတိအဖွဲ့များနဲ
ကျွန်တော်တို့ရဲ့ဒေသကိုစစ်တပ်ကဒရုန်းနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲဒီလိုနေပြည်တော်ကိုဦးတည်တဲ့ဒရုန်းတိုက်ခိုက်မှုစစ်သားနှစ်ဦးသေဆုံးပြီးကားနှစ်စီးပျက်စီးတဲ့တရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပခုတ်ကူမြို့နယ်ငပောင်ကန်ရွာနယ်ဘုံကန်ရွာရှိအကျန်းဖက်စစ်သားပြူစောထင်းများကိုဒရုန်းမိုင်းများဖြင့်ပစ်ခတ်တိုက်ခိုက်ရာစစ်သားနှစ်ဦးသေဆုံးပြီးကားနှစ
ဒီနေ့ဆွဲထားတဲ့အကျန်းဖက်စစ်သားပြူစောတိများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရမှာဘန်ကာအနီကြောက်ရောက်ပတ်ခွဲခဲ့ပြီးအကျန်းဖက်စစ်သားနှစ်ဦးသေဆုံးခဲ့ကြောင်းစစ်သားတအူးတရားရရှိခဲ့ကြောင်းသိရပါတယ်။ရင်းအကျန်းဖက်စစ်သားများဟာကြေးရွာအတွင်းမှနေထိုင်၍ဖြတ်တန်းသွားလာတဲ့ပြည်သူများနဲ့ခီးသွားမော်တော်ယာဉ်များကိုအနိုင်ကျင့်၍စစ်ကြေးကောက်ခံခြင်း၊ရိတ်ခါများကားပေါ်ဆွ
ဒီကိုအချမ်းဖက်စစ်သား PSOD များကိုဒရုန်းဖြင့်ထောက်ပုံးသည့်အလုံး30ကျော်ကျဲချတိုက်ခိုက်ခဲ့ရာအချမ်းဖက်စစ်သား PSOD ခုနှစ်ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါသည်။